อาลงเมงลาวาขมยาสวัสดีครับเพื่อนพี่น้องทุกๆคนဒီထိုင်းမှာနေတဲ့လူတွေကျွန်တော်ရဲ့ညီကိုမောင်နှမတွေပေါ့အခက်ခဲနဲ့ရွေးချယ်မှုဆိုတဲ့တော့ကိုရင်ဆိုင်ငယ်ဘူးကြပါသလားကျွန်တော်ဘွားမှာတော့အခက်ခဲနဲ့ရွေးချယ်မှုတစ်ခုကိုကျွန်တော်ရင်ဆိုင်ခဲ့ရပါတယ်ခင်ဗျာทุกคนที่อยู่ตรงนี้เคยเจอทางเลือกเคยเจอการตัดสินใจในชีวิตที่ยากกันบ้างไหมครับผมเคยเจอทางเลือกที่ยากมากๆหลายต่อหลายครั้งในชีวิตครับကျွန်တော်ထိုင်းနိုင်ငံကို2563ခုနှစ်2536ခုနှစ်မှာထိုင်းနိုင်ငံရနောင်းခရိုင်ကပူးမြို့ကျွန်တော်ရောက်ရှိခဲ့ပါတယ်ခင်ဗျာปี 2536 ผมเดินทางเข้ามาที่ประเทศไทยเป็นครั้งแรกผมมารับจ้างทำงานในสวนยางที่จังหวัดระนองตำบลกระเปอครับလူတချို့ကပြောကြပါတယ်ကျွန်တော်တို့ထိုင်းနိုင်ငံမှာလာပြီးအလုပ်လုပ်သွားတာအခွင့်အရေးယူကျင်ကြလို့ဒီလိုမဟုတ်ပါဘူးခင်ဗျာကျွန်တော်နဲ့ကျွန်တော်တငယ်ချင်းတွေရောအလုပ်လုပ်ဖို့နဲ့အလုပ်ရဲ့အခွင့်အရေးတစ်ခုရဖို့တာပဲဖြစ်ပါတယ်ရုပ်လုံးပေါ်ကျွန်တော်ပြောရမယ်ဆိုရင်တော့နေရနေပြီးတော့ဘန်ကောက်မြို့ကြီးကိုလာရောက်ပြီးတော့လောက်ကင်စားတောက်ကြတဲ့လူတွေကဘန်ကောက်မြို့ကြီးဆိုတော့အခွင့်အရေးကောင်းနေရရှိလို့ပါပဲခင်ဗျာหลายคนมองว่าที่แรงงานข้ามชาติเข้ามาที่นี่เพราะอยากได้สวัสดิการของที่ไทยแต่ในความเป็นจริงแล้วผมและเพื่อนๆคิดว่าอยากมาหางานอยากมาหาโอกาสที่นี่ถ้าเปรียบให้เห็นภาพก็คงเป็นเหมือนที่คนต่างจังหวัดอยากเข้ามาหางานทำในกรุงเทพเพราะมีโอกาสมากกว่าเท่านั้นเองครับလောက်အားကောက်မရှင်းမဲနဲ့ကျွန်တော်ငွေရတစ်ဖက်သင်္နကတစ်ဖက်ကျွန်တော်ရွေးချယ်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်ဘာကိုမှကျွန်တော်မရွေးချယ်ပါဘူးကျွန်တော်ရွေးချယ်တာကကျွန်တော်ရဲ့နှလုံးသားပါကျွန်တော်ရဲ့နှလုံးသားကိုကျွန်တော်ဘာကြောင့်ရွေးချယ်ခဲ့ရလဲကျွန်တော်သေသွားရင်ဘယ်ပစ္စည်းဘယ်ဥစ္စာမှကျွန်တော်နဲ့အတူတူမပါနိုင်ပါဘူးခင်ဗျာကျွန်တော်နဲ့အတူတူပါဝမဲ့တာကကျွန်တော်ရဲ့နှလုံးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီအလုံးနေရနေပြီးတော့ကျွန်တော်အလုပ်ကထွက်ခဲ့ပါတယ်ခင်ဗျာแต่หลังจากทำงานลงแรงไปเป็นเดือนแล้วถึงวันที่ต้องจ่ายค่าแรงนายจ้างคนนั้นมาวางสองสิ่งบนหน้าผมครับสิ่งหนึ่งคือเงินค่าจ้างที่เขาวางไว้หนึ่งข้างแต่ข้างหนึ่งเขาวางปืนครับเขาวางปืนอีกกระบอกหนึ่งไว้ข้างๆและให้ผมเลือกว่าระหว่างเงินกับปืนผมจะเลือกอะไรผมรู้คำตอบทันทีเลยว่าถ้าผมเลือกเงินผมถูกยิงตายแน่ๆสุดท้ายผมไม่เลือกทั้งสองอย่างและตัดสินใจหนีออกมาจากที่นั่นในทางเลือกที่ยากกว่านั้นผมตัดสินใจเลือกรักษาหัวใจรักษาชีวิตของตัวเองเอาไว้ครับအဲ့ဒါတွေကကျွန်တော်အတွက်တစ်ချိန်တစ်ခါတည်းမှုခဲ့ပါဘူးခင်ဗျာဖြစ်ပျက်ခဲ့သမျှအရာအလုံးကိုအလုတ်သမားချင်းအတူတူကျွန်တော်ကထိုင်းစကားမတာထိုင်းလို့တားတဲ့ကိုယ့်ရဲ့ဗမာလူမျိုးတွေရဲ့နိုင်သားတာကိုလည်းကျွန်တော်ခံခဲ့ရပါတယ်တလားကို1800စံတပုံးနဲ့ပေးမယ်ဆိုပြီးတော့ကျွန်တော်2လတိတိလောက်လာတဲ့အခါမှာတကယ်ကျွန်တော်ကိုပြလိုက်တာငွေ900မျှပဲကျွန်တော်ရခဲ့ပါတယ်ခင်ဗျာแต่นั่นไม่ใช่ครั้งเดียวครับที่ผมโดนเอาเปรียบผมต้องเปลี่ยนงานย้ายงานไปอีกหลายที่บางที่ผมเดินพวนร่วมงานเพื่อนร่วมงานหลอกให้ทำงานหนักอยู่คนเดียวบางที่ก็โกงค่าจ้างกดค่าจ้างจากที่ได้น้อยอยู่แล้วเช่นตกลงกันว่าจะได้ค่าตอบแทน
ต่อเดือน 1,800 บาทกับข้าวสารอีก1ถุงแต่ถึงเวลาจริงๆแล้วจ่ายค่าแรงผม2เดือน500 บาทหรือตกเดือนละ250 บาทเท่านั้นเองครับ နောက်ထပ်အခက်အခဲတစ်ခုကိုကျွန်တော်တွေ့ကြုံရပြန်ပါတယ်အလုပ်ကိုတအားပန်းပန်းမောမောလုပ်ရပြီးတော့အလုပ်လုပ်တဲ့အခါကျွန်တော်ရေငတ်တဲ့အခါတောင်မှထိုင်လို့တောက်လို့မရပါဘူးမတ်တက်ရပြီးတော့ပင်ပင်ပန်းပန်းနဲ့တောက်ခဲ့ရပါတယ်မောလုံးပန်းလုံးအကြည့်လို့ထိုင်ချလိုက်ပြီးဆိုတာနဲ့အဝတ်ကိုထုတ်အထုပ်ကိုကောက်ပြီးတော့အလုတ်အောက်ပြစ်တာကိုလည်းခံခဲ့ရပါတယ်ခင်ဗျာအလုတ်ပန်းလုံးအကြည့်တော့နောက်ဆုံးအစာအိမ်ယောဂကိုပဲကျွန်တော်ဖြစ်ခဲ့ရပါတယ် ผมยังเคยเจอนายจ้างที่ใช้แรงงานอย่างหนัก ห้ามนั่งพัก ห้ามกินน้ำเขาบอกว่าถ้าอยากพักก็เก็บเสื้อผ้าย้ายออกไปเลย ผมทำงานในสภาพแวดล้อมแบบนี้มันนานหลายปี จนร่างกายทรุดโทรมจนสุดท้ายผมป่วยเป็นโรคกระเพาะเรื้อรัง และทำให้ต้องเข้ารักษาตัวที่โรงพยาบาล ကျွန်တော်အစာအိမ်ယောဂဖြစ်လို့ကျွန်တော်အလုပ်လုပ်တဲ့နေရာလက်ပံလည်းကြမ်းတမ်းလုံးအကြီးကျွန်တော်မှာကားလည်းမရှိစိုက်ကယ်လည်းမရှိပဲနေတဲ့အတွက်ကြောင့်ကျွန်တော်ထိုင်းလူမျိုးတွေအကူအညီနဲ့ကျွန်တော်ဆေးရုံကိုသွားတက်ခဲ့ရပါတယ်ဆေးရုံရောက်ပြီးတော့လဲကျွန်တော်ကလုံးဝမပြောရတဲ့အတွက်ကြောင့်ပြောတတ်တဲ့ဘာသာပြန်တတ်တဲ့ညီကိုမောင်နှမတွေကိုအကူအညီတောင်းပြီးတော့ကျွန်တော်ဆေးရုံမှာကုသခွင့်ရခဲ့ပါတယ်ကျွန်တော်နောက်ထပ်တထင်းနဲ့မတွေ့ဘဲနဲ့ကျွန်တော်မှာအခက်ခဲတွေများအခက်ခဲပေါင်းများစွာကိုကျွန်တော်ခံစားရပါတယ် พอป่วยผมจึงต้องไปรักษาที่โรงพยาบาลครับซึ่งการเข้าถึงการรักษาพยาบาลก็ลำบากมากต้องขอให้คนไทยที่อยู่ข้างๆบ้านพาไปและช่วยมาเป็นล่ามให้ ခုကျွန်တော်အတွက်ကုသကံကောင်းတဲ့သာတော့ကျွန်တော်ဒုက္ခတွေဖြစ်လာပြီးတော့ကျွန်တော်နောက်ဆုံးကျွန်တော်တွေ့လိုက်ရတဲ့တတိကျွန်တော်38ခုနှစ်ရာနေပြီးတော့ယနေ့တဲ့အထိကျွန်တော်မထွက်ဖဲနဲ့ကျွန်တော်ကျူသာပန်းသားကျွန်တော်နေခဲ့တာကျွန်တော်တတိကကျွန်တော်ကိုအလုတ်သမားနဲ့အလုတ်ရှင်မျိုးလုံးဝမတတ်မှတ်ပါဘူးတူတုံဆင်းနဲ့မိသားစုမျိုးပြုစုခြင်းယူရခြင်းကျင်နာခြင်းတရားတွေနဲ့ကျွန်တော်ပုံမှာထားခဲ့တာကိုကျွန်တော်ခံစားလိုက်ရပါတယ်အဲ့ဒါကြောင့်လဲကျွန်တော်ကြားမရေးကောင်းတဲ့အချိန်ကစပြီးတော့ကျွန်တော်ရဲ့မြန်မာလူမျိုးတွေတင်မကထိုင်းလူမျိုးပဲဖြစ်လူမျိုးကြားမခွက်ကြမနဲ့တာရေးနာရေးဘာသာရေးနဲ့အလူအတန်းတွေကိုကျွန်တော်ကြိုးစားပန်းစားနဲ့ကျွန်တော်လုပ်ခဲ့ရပါတယ်ဒီတဲ့ကျွန်တော်အတွက်ထူးခြားလာတာတစ်ခုကကျွန်တော်တို့ရက်ွက်ကျမ်းမာရေးကိုယ်စားလှယ်တင်နန်းကျွန်တော်တက်ရောက်ခဲ့ရပါတယ်ကျွန်တော်သင်္ကန်းတက်ရောက်တဲ့အချိန်ကမှဖီပွဲဆိုတဲ့စောကဝန်တန်းဆရာမတွေနဲ့တွေ့လိုက်ရတဲ့အခါမှာကျွန်တော်တွေ့ရဲ့အမတန်မှဝမ်းမြောက်ဝမ်းသာဖြစ်ရခြင်းဖြစ်ပါတယ်ခင်ဗျာသူတို့နဲ့တွေ့ဆုံပြီးတော့ကျွန်တော်ရက်ွက်တွေကိုလိုက်ပြီးတော့ကျွန်တော်တို့တွေသင်တန်းလိုက်ပြီးအကူအညီပေးတဲ့အခါမှာကျွန်တော်တို့မြို့နယ်ရောအစိုးရဌာနလူကြီးတွေရဲ့အတိမပြုခံရခြင်းရက်ွက်လူကြီးတွေရဲ့အတိမပြုခံရခြင်းအတွက်လဲကျွန်တော်အထူးပဲဂုဏ်ယူမိပါတယ် ช่วงแรกในการมาทำงานมีความลำบากมากครับจนจุดเปลี่ยนก็คือผมได้เจอนายจ้างคนใหม่ที่ดูแลเราเหมือนครอบครัวให้โอกาสเราได้มีเวลาเป็นของตัวเองผมเลยใช้เวลาที่มีไปในการทำงานช่วยเหลือคนในชุมชนเพื่อนๆชาวเมียนมาด้วยกันหรือคนไทยไม่ว่าจะเป็นงานบุญงานกิจกรรมการดูแลสุขภาพผมก็ช่วยหมดเพราะผมเชื่อว่าทุกคนเป็นพี่น้องกันและไม่อยากให้ใครมาเจอความลำบากแบบผมอีกจุดเปลี่ยนอีกสำคัญอีกจุดหนึ่งก็คือผมมีโอกาสได้เข้ามาช่วยเหลือคนมากขึ้นในวันที่เข้ามาอบรมอสต.หรืออาสาสมัครสาธารณสุขต่างด้าวร่วมกับสสส.ได้เจอพี่ปุ้ยที่เป็นเจ้าหน้าที่โครงการทำให้รู้จักกับหน่วยงานภาครัฐมากขึ้นได้มีโอกาสช่วยเหลือประชาสัมพันธ์ความรู้เรื่องสุขภาพให้กับพี่น้องชาวเมียนมาและคนในชุมชนมากขึ้นครับ COVID-19 စတင်ဖြစ်တဲ့အချိန်ခါမှာကျွန်တော်တို့
အဖွဲကကျွန်တော်တငယ်ချင်းနေနဲ့ဆရာဆရာမတွေနဲ့ရက်ကွက်မှာကျွန်တော်ဆရာတွေသင်ပေးလိုက်တဲ့အတိုင်းညွှန်ပြလိုက်တဲ့အတိုင်းကျွန်တော်လက်ရှိတဲ့ပညာတွေဇာပေါပိတ်တာတဲ့ပညာပြီးတော့လူစုလူဝေးရှောင်ကျင်ပြီးတော့လူနာကိုဟာမျိုးစောင့်ရှောက်ရမယ်ဆိုပြီးတော့ကျွန်တော်တို့ကလိုက်လံပြီးတော့ကူညီခဲ့ပါတယ်ကွာလာတင်းဝင်ရတယ်ကျွန်တော်တို့ဗမာတွေကြောက်ရမြန်တော့လဲကျွန်တော်စားနပ်ရိက္ခာကျွန်တော်သွားပြီးတော့ပို့တာပေါ့သွားပို့ပေမဲ့ကျွန်တော်တို့ကကူညီတဲ့တာဝင်ရင်တိုင်းဝင်လို့မရပါဘူးခင်ဗျာချမ်းရှင်တွေကိုကျွန်တော်ကနေပြီးတော့ခွင့်တောင်းရပါတယ်ခွင့်တောင်းရတဲ့အခါကျမှကျွန်တော်တို့ကစားနပ်ရိက္ခာပစ္စည်းကိုခြံဝါမှာထားပေးခဲ့ရပါတယ်ခြံဝါရောက်တဲ့အခါမှာခြံပိုင်ရှင်ကနေယူပြီးတော့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေယောဂဖြစ်နေတဲ့လူတွေကိုတဆင့်ပေးရတာပါခင်ဗျာ ช่วงที่โควิด -19 ระบาดผมกับทีมก็ได้เอาความรู้จากการอบรมมาช่วยคนในชุมชนในด้านต่างๆไม่ว่าจะเป็นการสังเกตอาการป้องกันตัวเองจากโรคโควิดการอาสาอุปกรณ์สิ่งของจำเป็นอย่างหน้ากากอนามัยเจลแอลกอฮอล์ข้าวสารอาหารแห้งไปให้กับคนในชุมชนและคนที่ติดเชื้อกักตัวอยู่ที่บ้านเราก็ยังเจอปัญหาความท้าทายมากมายครับเช่นแรงงานหลายๆคนอยู่ในสวนส่วนบุคคลออกไปข้างนอกไม่ได้ก็ต้องเอาของวางไว้นอกสวนให้คนข้างในออกมารับครับ ကျွန်တော်အခုဒီလိုမျိုးဘယ်လိုခေါ်မလဲစောစောဆရာဆရာမတွေနဲ့ကျွန်တော်လိုက်လံပြီးတော့ခုလိုမျိုးလောက်ရတဲ့တော့လည်းကျွန်တော်အထူးကျေးဇူးတင်ပါတယ်ကျွန်တော်တခုပြောချင်ပါလေကြွရောက်လာကြတဲ့လူကြီးမများခင်ဗျာကျွန်တော်အခုလိုမျိုးလောက်ရတဲ့တော့ဒီကျွန်တော်တစ်ချိန်လုံးကငွေရပတ်စံရကိုကျွန်တော်ရွေးခဲ့ရင်ကျွန်တော်အတွက်ဒီလိုမျိုးအကျိုးဆောင်ရမှာမဟုတ်ပါဘူးကျွန်တော်ရဲ့နှလုံးသားကိုကျွန်တော်ရွေးလာခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီလိုအလုပ်တွေကိုကျွန်တော်လုပ်ဆောင်ရခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ညီကိုမောင်နှမတွေလည်းတစ်ဖက်ကကျွန်တော်တို့မြန်မာလူမျိုးတစ်ဖက်ကဘာသာလူမျိုးခွဲခြားထားတဲ့လူမျိုးပေါ့ဒုက္ခရဲ့လို့ဖြစ်လာခဲ့လို့ရှိရင်ဘာသာလူမျိုးသူ့ဘက်ကိုယ့်ဘက်ကိုမခွဲခြားဘဲနဲ့လှပတဲ့နှလုံးသားလေးနဲ့တူညီမှုမျှတမှုရှိအောင်နှလုံးသားလှလှလေးနဲ့ကူညီနိုင်ပါစေလို့ကျွန်တော်ညီကိုမောင်နှမတွေကိုကျွန်တော်ပြောကြားအပ်ပါတယ်ခင်ဗျာ หลังจากสถานการณ์โควิดคลี่คลายผมก็ลงพื้นที่กับทีมอสตประชาสัมพันธ์ให้คนในชุมชนไปฉีดวัคซีนช่วยเป็นล่ามให้เจ้าหน้าที่ในโรงพยาบาลกระเปอร์คัดกรองแรงงานในพื้นที่เข้ามารับการฉีดวัคซีนทุกอย่างที่ผมทำไปเพราะผมอยากให้เพื่อนๆพี่น้องทุกคนได้รับในสิ่งที่เขาควรได้รับนั่นก็คือคุณภาพชีวิตที่ดีเมื่อคุณภาพชีวิตดีแล้วเขาก็จะมีสุขภาพที่แข็งแรงทำงานได้ดีขึ้นมีความสุขมากขึ้นအားလုံးကျေးဇူးတင်ပါတယ်ခင်ဗျာคุณทุกคนครับ